အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီလိုပေါ့နော်မော်တာ speed control ပြုလုပ်တဲ့ circuit လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ် DC motor speed control ပေါ့နော် DC motor အနည်းအမြန်ပြုလုပ်နေလေးပေါ့နော်ဘာသာမှာတက်ပြီးသုံးလို့ရမယ်ဒီ DC motor speed control ပြုလုပ်နေလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတဲ့ဆိုရင်တော့ subscribe လိုက်ပါကြည့်ရှုပေးကြပါဗီဒီယိုတည်တည်တိုင်းတည်အောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ပါတရကမှာเนาะဒါဆိုရင်စီစဉ်လေးကိုစလိုက်အောင်เนาะဒါဆိုတော့ဒီမှာဒီ motor speed control ဆိုတော့ဒီမှာကိုလိုသလို motor ကိုအနည်းအမြန်ပြုလုပ်လို့ရမှာပေါ့เนาะဒီကောင်ကို12 volt battery နဲ့တုံးပြီးတော့ဒီမှာ DC motor ပေါ့เนาะ DC motor နဲ့12 volt DC motor နဲ့ပန်ကားကိုတွဲပြီးတုံးပြထားတာဖြစ်တယ်ပေါ့เนาะဒီမှာအမြန်ထိရပါလေတာကောင်းပါတယ်เนาะလေရိုးရိုးပန်ကားတစ်လုံးမှာလေပို့ပြီးတော့လေအားကောင်းတယ်ပေါ့เนาะဒီပန်ကားလေးဆီလိုအနေနဲ့ပြုတ်လုချင်တယ်ဆိုလို့ရှိရင်เนาะကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးကြပါဒီ circuit ပြုတ်လုနည်းကိုအစားကျွန်တော်အကုန်လုံးတင်ပေးထားရပါเนาะအဲ့တော့ဒီမှာဆိုလို့ရှိရင်เนาะဒါသူ့ရဲ့ဒါ circuit ပုံစံပေါ့เนาะ circuit ဆက်သွယ်မှုပုံစံအဲ့တော့ဒီ circuit လေးကို screenshot ရိုက်ထူထားပြီးတော့မိဘသာအသုံးပြုလို့ရမှာပဲဖြစ်ပါတယ်เนาะအဲ့တော့ဒီမှာသူက circuit လေးပေါ့เนาะ circuit လေးမှာဆိုလို့ရှိရင်ဒီမှာIC မှာဒီမှာဖူလေးပါတယ်เนาะအဆက်လေးပါတယ်အဲ့ကောင်ကပင်နံပါတ်1ပါเนาะပင်နံပါတ်အဲ့အဆက်လေးပါတဲ့ဘက်ကအမြဲတမ်းဒီ IC ဒီမှာဆိုလို့ရှိရင်ပင်နံပါတ်1ပါเนาะအဲ့တော့ပင်နံပါတ်1ကဒီမှာအနှုတ်ပို့သွားတယ်เนาะပြီးသွားရင်ပင်နံပါတ်2ကနေဒီမှာပင်နံပါတ်2နဲ့2နဲ့6နဲ့ကဒါเนาะဒီမှာเนาะဒီအဆက်ကလေးပါတဲ့ဘက်ချမ်းကပင်နံပါတ်1ပါเนาะပင်နံပါတ်1ကဒီမှာ ground ကိုသွားတယ်เนาะအနှုတ်ကိုသွားတယ်ပြီးရင်ပင်နံပါတ်2နဲ့စင်နေပေါ့နော်2နဲ့6နဲ့ကိုဒီမှာဆက်ထားတယ်နော်2နဲ့6နဲ့ဆက်ထားတဲ့ကောင်ကဒီမှာ1 over 3 capacitor နဲ့ဒီမှာ2ကနေ ground ကိုသွားတယ်နော်ဒီမှာ1 over 3နော်ဒီကောင်လေး1 over 3 capacitor နဲ့2နဲ့6နဲ့ကနေဒီကို ground ကိုသွားတယ်ပြီးရင်ပင်နံပါတ်3ပေါ့နော်ပင်နံပါတ်3ကဒီမှာဒီပင်နံပါတ်3ကဒီမော်ဖက်ကဒီမှာ gate ကိုပေါ့နော် gate ကိုတန်းသွားထားတယ်ဒီမှာကတရားအောင်ခံပြထားတယ်ပေါ့နော်တကယ်လို့တရားအောင်ထည့်မယ်ဆိုလို့ရှိရင်လည်းထည့်လို့ရတယ်နော်မထည့်ဘူးဆိုလို့ရှိရင်လည်းဒိုင်ရိုက်ဆက်သွဲလို့ရတယ်ပေါ့နော်ဒိုင်ရိုက်သွားလို့ရတယ်ပြီးရင် pin number 4ပေါ့နော် pin number 4ကတော့ဒီမှာသူကအပေါင်းကိုပေါ့နော်တွဲဖို့အပေါင်းကိုဒီမှာသွားထားတယ်ဒီမှာနော် pin number 4ကနေဒီမှာတွဲဖို့အပေါင်းကိုဓာတ်ရိုက်သွားထားတယ်ပြီးရင် pin number 5ပေါ့နော် pin number 5ကတော့ဒီမှာ104 capacitor ပေါ့နော် 104 capacitor နဲ့ pin number 5ကနေဒီအနှုတ်ကိုလာထားတယ်ပေါ့နော်ဒီမှာအနှုတ်ကိုလာဆက်ထားတယ်ပြီးရင် pin number 6ပေါ့နော် pin number 6ကနေ pin number 6ကနေဒီမှာဒီ2နဲ့6နဲ့ဆက်ထားတဲ့နေရာပေါ့နော် pin number 6ကနေဒီမှာဒီဘောလုံး control ပေါ့နော်တရား key တရားကြီးဘောလုံး control ရဲ့ဒီမှာအလဲပင်ကိုလာဆက်ထားရနော်2နဲ့6နဲ့ကနေဘောလုံး control ရဲ့အလဲပင်ကိုလာဆက်မယ်ပြီးပြီဆိုတာနဲ့ပင်နံပါတ်ခွန်ပေါ့နော်ပင်နံပါတ်ခွန်ကနေဒီမှာ1အန်4000ခွန်တိုင်းကိုနှလုံးပေါ့နော်နှလုံးကိုဒီမှာအဖြူစက်ကလေးပါတဲ့ဘက်ကိုနော်ဟိုဘက်ဒီဘက်နော်ဒီမှာမြင်ရလားမသိဘူးနော်ဒီမှာတစ်ဖက်ကအထွက်ပြထားတယ်ဒီမှာတစ်ဖက်ကအဝင်ပြထားတယ်เนาะဒီဘက်ဘေးနှစ်ဖက်ပင်တွေကိုသွားဆက်မယ်เนาะပင်နံပါတ်ခွန်ကနေ1 and 4000ခွန်တိုင်းကိုနှလုံးကိုဆက်တဲ့နေရာကို join မယ်ပေါ့เนาะဒီမှာတစ်ဖက်ကအဖြူဆက်ပါတယ်တစ်ဖက်ကအဖြူဆက်မပါတဲ့ဘက်ကိုဒီမှာနှစ်ခုကို join မယ်ပြီးရင်အဖြူဆက်ပါတဲ့တစ်ဖက်ကဒီမှာဒီဘောလုံးကွန်ထရိုးရဲ့တစ်ဖက်ကိုလာမယ်မပါတဲ့ဘက်ကတစ်ဖက်ကိုလာမယ်ပေါ့เนาะပြီးပြီဆိုလို့ရှိရင်ပင်နံပါတ်ခွန်ကနေပဲဒီမှာ 1K resistor နဲ့เนาะ 1K resistor ခံပြီးတော့ဒီမှာအပေါင်းပို့တွေကိုသွားမယ်ပေါ့เนาะပြီးရင်ပင်နံပါတ်8ကတော့ဓာတ်ရိုက်အပေါင်းကိုဆက်ထားတယ်ပေါ့เนาะပြီးပြီဆိုတာနဲ့ဒီမှာဒီ MOSFET မှာဆိုလို့ရှိရင်ထိတ်ဆုံးပင်က gate เนาะပင်နံပါတ်3ကဒီ gate ကိုသွားပြီးသားပြီးဆိုတော့ပင်နံပါတ်2ပေါ့เนาะပင်နံပါတ်2ကနေဒီမှာမော်တာကိုသွားမယ်တချောင်းပေါ့နော်မော်တာကိုသွားမယ်ကြိုးပေါ့နော်ဒီမှာမော်တာကိုသွားမယ်ကြိုး drain ကနေဒုတိယပင်ကနေအနှုတ်သွားမယ်ဒုတိယပင်ကနေပဲဒီမှာ1 and 4000ခွန်ဒိုင်အိုပေါ့နော်ဒိုင်အိုကိုဒီမှာအပေါင်းနဲ့ဆက်ထားလိုက်တယ်ပေါ့နော်ဒီ input body အပေါင်းကိုဒိုင်ရိုက်နားဆက်တယ်ဒီမှာ1 and 4000ခွန်နော်ဒီမှာပါတယ်
ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်ပြီးပါပြီဆိုရင်တော့ဒီ channel တဲ့ဆိုရင်ဒီမိတ်ဆွေတွေတကယ်ချင်းတွေလည်းအခုပြန်ပြီးတော့ share လို့ရပါတယ်เนาะဒါဆိုရင်မော်တာနေမယ်ပြီးကျွန်တော်မော်တာမြန်ရမယ်ပြီးရင်နေလို့ရမယ်ပြီးရင်မြန်လို့ရမယ်เนาะဒါဆိုရင်မော်တာအမြန်ရမယ်เนาะဒီမော်ဖတ်မှာတော့ဘာကိုသုံးထားလဲဆိုလို့ရှိရင်အဲ Absa